မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်လာရဲ့ဧပြီလ26ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16မီတာ 19.83 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီသာဒီနေ့သတင်းတွေထဲမှာတော့ရှမ်းပြည်နယ်တောင်ပိုင်းမှာစစ်ရုံတရုံကိုစစ်ကောင်စီကဘုံကျဲတိုက်ခိုက်ခဲ့ပါတယ်။စကိုင်းတိုင်းဒေသကြီးအင်းတော်မြို့နယ်အတွင်းမှာတော့စစ်ကောင်စီတပ်ဖွဲ့တွေကရွာတွေကိုဆက်လက်မီးရှို့နေပါတယ်။သတင်းလွှာတွေထဲမှာတော့ NLD အစိုးရရဲ့ရခိုင်ဝင်ကြီးချုပ်ဟာမျက်စိရောဂါခွဲစိတ်မှုအတွက်ဘလို့မျိုးအခက်အခဲတွေရှိနေပါသလဲ။မွန်ပြည်နယ်ကကြောက်ပစုံလုပ်ငန်းရှင်တွေဘလို့အခက်အခဲတွေရှိနေသလဲဆိုတာနဲ့ကရင်မျိုးသားအစည်းအရုံး KNU ထိန်းချုပ်နေမြေထဲမှာရှိတဲ့စစ်ဘေးရှောင်တွေရဲ့အခြေအနေသတင်းပေးပို့ချက်တွေကိုကြားကြရမှာပါအခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါရှမ်းပြည်တောင်ကြီးခိုင်ဖဲခုံမြို့နယ်ဆောင်းဖွေးစီယုံကိုစစ်ကောင်စီကပုံကျဲတိုက်ခိုက်လို့တူနာပြုတ်တဦးအပါဝင်ဒေသခံ၃ဦးထိခိုက်ဒဏ်ရာရရှိသွားပြီးစစ်ဘေးရှောင်တွေလည်းထပ်မံထွက်ပြေးတိမ်းရှောင်နေကြပါတယ်ဧပြီလ25ရက်နေ့မနေ့ကမွန်လွဲတနင်္ခန့်ချိန်ဖေခုံမြို့နယ်စစ်ပေးရှောင်တွေအားထားရတဲ့ဆောင်းဖွေးစီယုံကိုစစ်ကောင်စီက MI-35 တိုက်လေယာဉ်နဲ့ပုံလေလုံးထက်မနည်းကျဲချတိုက်ခိုက်ခဲ့တာပါထိခိုက်ဒဏ်ရာသူ3ဦးနဲ့အမျိုးသမီး2ဦးမှာသူနာပြုတ်ဆရာမလည်းပါတယ်လို့ဒေသခံစစ်ပေးရှောင်သူအမျိုးသမီး2ဦးကပြောပါတယ်စစ်ကောင်စီကစစ်တိုက်လေယာဉ်နဲ့ပုံကျဲတိုက်ခိုက်ခဲ့တာကြောင့်ဒဏ်ရာရရှိသူ3ဦးအပြင်ရှေ့ဆောင်စခန်းမှာစစ်ပေးခေါ်လုံနေတဲ့ဒေသခံ300ကျော်လဲပေးလို့ရတောတောင်တွေထဲကိုထပ်မံထွက်ပြေးသိမ်းရှောင်နေရလို့စားနပ်ရိက္ခာနဲ့စေဝါးတွေလည်းလိုအပ်နေတာဖြစ်ပါတယ်။စကိုင်းတိုင်းဒေသကြီးအင်းတော်မြို့နယ်ထဲမှာရှိတဲ့အောင်ငုံကြီးရွာမှာစစ်ကောင်စီတပ်ကလူနေအိမ်တချို့ကိုနှစ်ရက်ဆက်တိုင်မီးတင်ရှို့နေပါတယ်။စစ်အင်အား80နီးပါးရှိတဲ့စစ်ကောင်စီစစ်ကြောင်းကပြီးခဲ့တဲ့ဧပြီလ21ရက်နေ့ကစပြီးအင်းတော်မြို့နယ်အောင်ငုံကြီးရွာအတွင်းကိုဝင်ရောက်တက်ဆွဲနေထိုင်ခဲ့ပြီးနောက်ဧပြီလ24ရက်နေ့ကလူနေအိမ်10လုံးကိုမီးတင်ရှို့သွားခဲ့တာဖြစ်တယ်လို့အင်းတော် PDF တာဝန်ရှိသူကပြောပါရယ်ဒေသခံတယောက်ရဲ့ပြောပြချက်အရအစ်စ်ကောင်စီလက်အောက်ခံသတင်းပေးတလန်တွေကလက်ညှိုးထိုးပြပေးပြီးစစ်တပ်ကလူထုတွေရဲ့အိမ်တွေကိုအတိအကျမီးရှို့သွားတာလို့ပြောပါရယ်အောင်ကုန်းကျေးရွာကတော့အင်းတော်မျိုးကနေ10မိုင်ဝန်းကျင်အကွာမှာရှိတဲ့ရွာတစ်ရွာဖြစ်ပြီးလက်ရှိမှာတော့တိုက်ပွဲဖြစ်ပွားတာမျိုးမရှိပေမဲ့စစ်တပ်ကအကြောင်းမဲ့ဝင်ရောက်မီးရှို့နေတာလို့သူကပြောပါရယ်ကချင်ပြည်နယ်ဖားကမ်းမြုပ်နယ်ကံစည်ကျေးရွာဘက်ကိုစစ်ကောင်စီတပ်ဖွဲ့တွေကလူသားတိုင်းအဖြစ်ဖမ်းဆီးခေါ်ဆောင်ထားတဲ့မော်ပုံကျေးရွာသားတချို့ကိုမဆွေရန်ထောင်ကိုထပ်မံပို့ဆောင်ချုပ်နှောင်ထားလိုက်တယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီတပ်စစ်ကြောင်းဟာရဲသားပြည်သူ50ဦးကိုဧပြီလ25ရက်နေ့စစ်ယူဖောင်းနေဝတ်ခိုင်းပြီးကံစည်နဲ့မော်ပုံကျေးရွာအထိမဆွေရန်ကျင်းထောင်မှာပို့ဆောင်ချုပ်နှောင်ထားတယ်လို့ဆိုပါတယ်အရက်သားပြည်သူ50ကျော်ကိုစစ်ကောင်စီစစ်သားတွေကလူသားတိုင်းအဖြစ်ဖမ်းဆီးပြီးစစ်ကြောင်းနဲ့အတူခေါ်ဆောင်ထားတဲ့အတွက်ဒေသခံတွေထိခိုက်မှဆိုလို့စစ်ကောင်စီစစ်ကြောင်းကိုခြုံခိုးတိုက်ခိုက်ခွင့်မရလိုက်ဘူးလို့ဖားကန့်အခြေစိုက် KIABDF နဲ့နင်းဆက်သူဒေသခံတို့က KNG ကချင်းတင်းဌာနကိုပြောပါတယ်စစ်ကောင်စီဝင်ရောက်စီးနင်းဖမ်းဆီးထားတဲ့မော်ပုံကျေးရွာသားအရက်သား200ကျော်အနက်150ခန့်ဟာမဆွေရကျင်းထောင်ကိုထိန်းသိမ်းထားပြီးကြာ50ဦးကတော့ကံစီဘက်ကိုလူသားတိုင်းအဖြစ်ခေါ်ဆောင်တွားနေစေဖြစ်တယ်လို့လည်းပြောပါတယ်။စကိုင်းတိုင်းကလေးမျိုးကနေချင်းတောင်ဘက်ကိုရိတ်ခတဲဆောင်လာတဲ့စစ်ကောင်စီတပ်ဖွဲ့ရဲ့ကားလေးစီးကို CDM စီးရင်တပ်ဖွဲ့ကဟိန်စင်ရွာနာတနေရာမှာခြုံခိုးတိုက်ခိုက်ခဲ့လို့စစ်ကောင်စီတပ်သား၄ယောက်သေဆုံးသွားပါတယ်။ဧပြီလ24ရက်နေ့မနက်ကခြုံခိုးမိုင်းဆွဲတိုက်ခိုက်ခံရတာလို့ CDM စီးရင်ကခေါနုတုံသတင်းဌာနကိုပြောပါရယ်ဒေသခံကာကွယ်ရေးတပ်ဖွဲ့ CDM စီးရင်ဟာစစ်ကောင်စီတက်လာတဲ့လမ်းကြောင်းတစ်လျှောက်ပလီတာမိုင်းကွင်းတွေနဲ့ဖောက်ခွဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့အဲ့ဒီကာကွယ်ရေးတပ်ကတာဝန်ရှိသူတယောက်ကပြောပါရယ်
ပြီးခဲ့တဲ့19ရက်နေ့တုန်းကလည်းကလေးမျိုးကနေချင်းတောင်တိုင်ငင်းကနေဒီစခန်းနဲ့တီးတိမ်မျိုးပေါ်မှာအခြေချထားတဲ့စစ်တပ်စခန်းတွေကိုရိတ်ခါတွေပို့ဆောင်ဖို့တက်လာတဲ့စစ်ကောင်စီတပ်ရဲ့ကားလေးစီးကိုလည်းလမ်းတစ်လျှောက်မှာ CDM စီးရင်ကခြုံခိုမိုင်းဆွဲတိုက်ခိုက်ခဲ့ပါတယ်။ဒီတိုက်ခိုက်ခံရမှုမှာလည်းစစ်ကောင်စီတပ်ဘက်က9ယောက်သေဆုံးခဲ့ပြီးရှေ့ဆက်မတိုးနိုင်တော့ပဲဖြစ်ခဲ့တယ်လို့ဆိုပါတယ်။စစ်ကောင်စီတက်လာတဲ့လမ်းတစ်လျှောက်မှာလည်းတိုင်ငင်းရွာဟိန်စင်ရွာကအမျိုးသမီးတွေအပါအဝင်ရွာကန်အယောက်20ကိုလူသားတိုင်းဖြစ်ဖမ်းဆီးခေါ်ဆောင်သွားတဲ့အပြင်တိုက်ပွဲအတွင်းမှာတေဆုံသွားတဲ့စစ်သားတွေရဲ့ရုပ်လောင်းတွေကိုတဲဆောင်သွားခဲ့တယ်လို့ဒေသခံတွေကခွနုတုံတင်ဌာနကိုပြောပါတယ်တနင်္လာရီတိုင်းဒေသကြီးတရက်ချောင်းမြို့နယ်ထဲစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဟာဒေသခံတွေကိုရွာစင်လဲလိုက်လံဖမ်းဆီးပြီးရိုက်နှက်ညှဉ်းပန်းနှိပ်စက်နေတာတွေလှုပ်ဆောင်နေတယ်လို့ဒေသခံတွေကတာဝန်တိုင်းကိုပြောပါတယ်စစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဟာဧပြီလ23ရက်နေ့ကစပြီးတရက်ချောင်းမြို့နယ်ရငယ်ဝဲရစ်ကျေးရွာအပါအဝင်အနီးပတ်ဝန်းကျင်ကျေးရွာတွေကဒေသခံတွေကိုလိုက်လံဖမ်းဆီးနေတာပါဧပြီလ23နဲ့24ရက်နေ့တို့မှာစစ်ကောင်စီတပ်ဟာရငယ်နယ်ဝဲရစ်ကျေးရွာကဒေသခံ100ကျော်ကိုဖမ်းဆီးပြီးတဲ့နောက်ရိုက်နှက်စစ်ဆေးတာတွေလည်းလှုပ်ဆောင်ပြီးပြန်လွတ်ပေးခဲ့ပါတယ်။ဧပြီလ25ရက်နေ့မှာလည်းစစ်ကောင်စီတပ်ဟာဘိန်းတော်ရွာနဲ့ကစီကျေးရွာကဒေသခံ5ဦးကိုလက်ပြန်ကြိုးတုပ်ဖမ်းဆီးသွားခဲ့တယ်လို့လည်းဒေသခံတွေကပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်နယ်ဝင်ကြီးချုပ်ဟာဦးညီပူရဲ့တိမ်ဖုံးနေတဲ့မျက်စိကိုစေကူတာခွင့်ပေးဖို့စစ်ကောင်စီထံမှ6လလောက်အကြာအတနာခံစာတောင်းဆိုခဲ့ပေမဲ့ကုသခွင့်မရသေးဘူးလို့ဆိုကြပါရယ်ဒီအကြောင်းကိုတော့နရင်ဂျရာသတင်းဌာနအေးမြက်ခိုင်ကသတင်းပေးပို့ထားပါရယ်ရခိုင်ပြည်နယ်ဝင်ကြီးချုပ်ဟာဦးညီပူရဲ့တိမ်ဖုံးနေတဲ့မျက်စိကိုစေကူတာခွင့်ပေးဖို့မိသားစုတွေကလိုလားနေကြတာပါစေကူတာခွင့်ပေးဖို့စစ်ကောင်စီစီမှာ6လကြာအတနာခံစာတောင်းခံခဲ့ပေမဲ့လည်းစေကူတာခွင့်မရသေးဘူးလို့မိသားစုဝင်တွေကပြောပါရယ်ပြီးခဲ့တဲ့တလားကျော်လောက်ကလည်းစစ်ကောင်စီလက်အောက်ခံရခိုင်ပြည်နယ်ဝင်ကြီးချုပ်ဦးထင်လင်းကွာမျိုးကိုရောက်ရှိလာစဉ်မှာမိသားစုဝင်တွေကစတင်တောင်းဆိုခဲ့တယ်လို့ဦးညီဘူးရဲ့သမီးဖြစ်တဲ့မကြည်ကြည်ဦးကပြောပါရယ်အဲဘူးချိန်ကြီးကဘာမှတော့မကြောက်သေးဘူးလို့သူတို့မျက်စိဦးလေးတို့ဘာလို့ပြောထားတာလဲသူတို့ကြားထားတယ်ဟုတ်ကဲ့မရသေးပါဘူးဟိုတောင်းဆိုထားပါတယ်ဒီရခိုင်ပြည်နယ်ဝင်ကြီးချုပ်ကိုလည်းဟိုစာနဲ့တင်ထားပါတယ်သာတင်ပြီးတော့တောင်းဆိုထားပါတယ်သူတို့ဘက်ကတော့ဘာမှအကြောင်းပြန်လာတော့မရှိသေးဘူးဦးညီဘူးဟာမျက်စိဝေဒနာကိုအရင်ကတည်းကခံစားနေရပြီးပြီးခဲ့တဲ့2022ခုနှစ်ဩဂတ်လကစတင်ကဘေးဖမ်းမျက်လုံးမှာတိမ်ဖုံးဝေဒနာပုံမပြင်းထန်လာခဲ့လို့ခွေးစိတ်ကုသခွင့်ရရှိဖို့မိသားစုဝင်တွေကအဲ့ဒီအချိန်ကတည်းကတောင်းဆိုမှုတွေရှိနေကြတာဖြစ်ပါတယ်ဒါပေမဲ့လက်ရှိအချိန်ဒီစေကူတာခွေမရသေးပေထောင်ထဲမှာပဲမျက်စင်းစေးရည်နဲ့အဆင်ပြေတယ်လို့ကုနေရတယ်လို့မိသားစုတွေကပြောပါရယ်စစ်အာဏာသိမ်းရှိ2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာဦးညီဘူးကိုစစ်တပ်ကဖမ်းဆီးပြီးဖေဖော်ဝါရီလ2ရက်နေ့ညအချိန်မှာပြန်လွှတ်ပေးခဲ့ပါရယ်အဲဒီနောက်နေအိမ်အခြေရှုံးနဲ့ထားခဲ့ပေမဲ့ဖေဖော်ဝါရီလ6ရက်နေ့မှာပြန်လည်ဖမ်းဆီးခဲ့ပြီးစစ်တွေထောင်ကိုပို့ဆောင်ခဲ့ပါရယ်လက်ရှိမှာရခိုင်ပြည်နယ်ဝင်ကြီးချုပ်ဟောင်းဦးညီဘူးကိုမိမသမားမုံပုံမှာ130ကာဂျီနဲ့ထောင်ထဲ2နှစ်အဂတိလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှာ55နဲ့ထောင်ထဲ9နှစ်ရစတကြီးဥပဒေပုံမှာ905ခါခွဲနဲ့အလုတ်ကျန်းနဲ့ထောင်ထဲ2နှစ်စုစုပေါင်းထောင်ထဲ73နှစ်ရှာမှတ်ထားတာဖြစ်ပါတယ်မုံပြည်နယ်ကအရေးပါတဲ့စီးပွားရေးလုပ်ငန်းတစ်ခုဖြစ်တဲ့ကြောက်ပစွန်တွေဈေးကျလာနေပါတယ်။ဒါအပြင်ကြောက်ပစွန်တွေတည်ယူပို့ဆောင်ရမှာလည်းအခက်အခဲတွေရှိနေလို့ပစွန်တွေတည်ဆုံဆုံးရှုံးမှုတွေရှိနေပါတယ်။အသေးစိတ်ကိုတော့လွတ်လပ်သောမုံသတင်းအေဂျင်စီကမီဒီယာစီကတင်ဆက်ပေးထားပါတယ်။စစ်ကောင်စီဟာပြီးခဲ့တဲ့ဧပြီလ19ရက်နေ့မြန်မာနဲ့စံတရနေ့မှာပြည်နယ်အတွင်းရှိအချင်းချောင်းအချုပ်ချောင်းနဲ့အချင်းစကန်အသီးသီးကနေအချင်းသားအချင်းသူ224ဦးကိုပြန်လွှတ်ပေးခဲ့တာဖြစ်ပြီးပြန်လွှတ်လာသူတွေမှာခိုးမှုလူရဲမှု
မူရည်စီဝါမှုတွေနဲ့အချင်းချခံရသူတွေအများဆုံးပါဝင်တယ်လို့သိရပါတယ်။ကျင်းသားတွေကိုပြန်လို့ပြီးနောက်ဆံကယ်ခိုးမှုတွေဟာအရင်ကထက်ပိုမိုများပြားလာပြီးနေ့စဉ်နဲ့အမျှဆံကယ်ခိုးယူမှုတွေဖြစ်ပေါ်နေတယ်လို့ဆံကယ်ပြောက်ဆုံးဘက်ကလည်းပြန်လည်ရရှိတာမရှိဘူးလို့ဒေသခံတွေကဆိုကြပါတယ်။ဒေသခံတကူကတော့ဆံကယ်ခိုးယူမှုတွေမှာအခုနောက်ပိုင်းအုပ်စုဖွဲ့ခိုးယူမှုတွေပါရှိလာလို့ပြောပါတယ်။ဒီမှာလုံခဲတဲ့ရက်ပိုင်းမှာဆံကယ်၃စီးကျသွားတယ်။ကျသွားပြီးတဲ့အပြင်နောက်ထပ်အဲ့ဒီလိုပဲအလားတူပဲညပိုင်းမာရှယ်လော့ဆွဲတဲ့အချိန်ညတနင်္လာနေ့ကိုအုပ်စုဖွဲ့ပြီးတော့ခိုင်ကိုးတယ်အဲ့ဒါအပြင်ကမမိဘူးဘေးသားရင်ကျတော့မဟုတ်ရဲဘူးအော်လိုက်လို့များကို့ကိုလက်တက်သွားမလားဘာလို့သူကချက်ဝင်းပိတ်တာလားဟာတော့ဖုန်းလုံးဝင်လာတယ်ဘာပြီးကြွားတယ်ဒီတခိုးခိုးတော့တခိုးတခိုးအော်ပြီးတော့ကို့ဝင်နေကို့လက်ညာမှာပဲအော်ရရမယ်လမ်းမမထွက်ရဘူးလမ်းမထွက်ဆိုင်ခံဒီပါမယ်အထားအပြင်ပြည်သူတွေအနေနဲ့ဆိုင်ခံတွေကိုယူခံရလို့စစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့တွေကိုတိုင်ချပါကလည်းသူတို့ရဲ့လုံခြုံရေးအကြောင်းပြချက်နဲ့ထိတိအယအေးအေးယူဆောင်ရွက်ပေးတာမရှိသလိုတပ်တိုင်တကွာပြတ်တရင်တော့မှစုံစမ်းဖမ်းဆီးပေးတာမရှိဘူးလို့ဆိုပါတယ်ဆိုင်ကပြောက်ဆုံးသွားတဲ့ဒေသခံတဦးကလည်းဆိုင်ကတွေဟာနေ့စဉ်နဲ့အကြောင်းမျိုးမျိုးကြောင့်ပျောက်ဆုံးနေပြီးစစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ကိုတိုင်ကြားပါကလည်းပြန်လည်ရရှိတာမရှိသလောက်ကိုရှာတယ်လို့ပြောပါတယ်။ဆိုင်ကတွေကခုမှရှိတာကိုအိမ်မှာထားနေတဲ့အိမ်ထဲကနေတော့ခုခံရတာလည်းရှိတယ်။တိုင်တော့တိုင်နေတယ်။တိုင်ချက်ခွင့်လာတော့သူတို့တွေ့ရင်ပြန်ဆက်သွယ်လာတယ်ပေါ့အဲ့လိုပဲ။ပြန်ရတာမရှိဘူး။မရှိတော့ရှာတယ်။တစ်ဖက်မှာတော့စစ်ကောင်စီကလုံခြုံရေးအကြောင်းပြချက်နဲ့ပြည်နယ်အတွင်းရှိမြို့နယ်တွေမှာအာအမ်ဟာပြအတုံးမြူကကင်းလဲလဲတာလုံကြုံရေးရအတိတ်ကကြတဲ့နေရာတွေမှာရှာဖွေစစ်ဆေးတာနေနဲ့ရက်ကွက်တွေအတွင်းမှာအဲစင်းစစ်ဆေးတာတွေလုံဆောင်နေပြီမဲ့ဆံကယ်ခိုးယူသူတွေကိုတော့ဖမ်းဆီးရမိခြင်းမရှိပါဘူးလက်ရှိမှာတော့စစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ဝင်တွေဟာခိုးယူသူတွေကိုဖမ်းဆီးခြင်းမရှိပဲဒေသခံလူငယ်တွေကိုတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF နဲ့ပတ်သက်တယ်လို့ဆိုပြီးအကြောင်းမျိုးပြကဖမ်းဆီးစစ်ဆေးငွေညစ်တာတွေကိုသာအတိတ်ကလုံဆောင်နေတယ်လို့ဒေသခံတွေကဆိုကြပါတယ်မူပြင်းနေမှာတော့စစ်တပ်အနာသိမ်းပြီးတဲ့နောက်တရားဥပဒေကိုစုမမှုလုံးဝနှိပါစစ်သုံးသွားသလိုနေ့စဉ်နဲ့အမျှဆံကယ်ပျောက်ဆုံးနေတာနေအိမ်အတွင်းပစ္စည်းခိုးယူခံရတာတွေဖြစ်ပေါ်နေတဲ့အပြင်လူသက်ပြီးပစ္စည်းလူယူမှုတွေလည်းမကြာခဏဆိုသလိုဖြစ်ပေါ်နေပါတယ်။သိမ်းပြီးတဲ့နောက်ပိုင်းဖြစ်ပွားလာနေတဲ့စီရေးပဋိပက္ခတွေကြောင့်ကရင်မျိုးသားအစည်းအရုံး KNU ထိန်းချုပ်နယ်မြေတွေထဲမှာနှစ်နှစ်တာကာလအတွင်းစစ်ဘေးရှောင်လူဦးရေ6သိန်းဝန်းကျင်အထိရှိလာနေတယ်လို့ကရင်လူ့ခွင့်ရေးအဖွဲ့ခေရှာကြီးကပြောပါတယ်။ဒီကြောင့်အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကုန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ပေးပါမယ်ရှင်။စစ်တပ်ကအာဏာသိမ်းပြီးနောက်နှစ်နှစ်တာကာလအတွင်းမှာ KNU တက်မာတိုင်းလူလူမှာတိုက်ပွဲတွေဖြစ်ပွားလာတဲ့အတွက်အခုလိုစစ်ဘေးရှောင်ဥယျာဉ်များလာတာဖြစ်တယ်လို့ KHRG ပြောရေးဆိုခွင့်ရှိသူစောနန္ဒာစုကပြောပါတယ်။စစ်ဘေးရှောင်ဥယျာဉ်ကြီးပြောရကြတော့ဒါဆက်မဆီအပြည့်တော့6သိန်းဦးချီလာတော့ကျွန်တော်ရုတ်ခတ်မှရတာပေါ့လေ။ပဒိယပဒိသကအများဆုံးရှိလဲဆိုတာလဲဒါလဲကျွန်တော်လည်းလက်ရှိမှာပေါ့နော်ဒါကျွန်တော်တိတိပပပြောလို့မရပါဘောနော်ဒါလိုလဲဆိုလို့ရှိရင်တမန်တိုင်းလူလူမှတော့ဟိုဟာစစ်ပိချောင်းတရှိကြတယ်လေအထူးပြင်းများတာကျတော့ဒီတမန်၅တမန်၆တမန်၃နဲ့ဟိုဟာဘောနော်ဒီတမန်တွေကကျတော့ဟိုဟာအများပြားတော့ရှိကြတာပေါ့လေခုနကတည်းကတမန်တွေကကျတော့ဒါတခြားတမန်တွေတက်ပို့ပြီးတော့မှပုံမှန်လာဟိုဟာစစ်ပစ္စည်းတွေနေကျင့်နေကြတာပေါ့နော်လက်ရှိစစ်ရေးအခြေအနေတွေကြောင့်စစ်ရေးပဋိပက္ခတွေဖြစ်ပွားနေတဲ့ KNU တက်မတ်ခုချင်းစီလိုက်မှာရှိတဲ့စစ်ဘေးရှောင်ဥယျာဉ်ကိုတော့တိတိကျကျကောက်ယူနိုင်တာမရှိသေးဘူးလို့စောနန္ဒာစုကပြောပါတယ်အချိန်ကြာလာပြီးလူဥယျာဉ်ကလည်းတိုးများလာတဲ့အတွက်ထွက်ပြေးတင်းရှောင်နေရတဲ့စစ်ဘေးရှောင်တွေအတွက်အဖက်ဖက်ကအကူအညီတွေလိုအပ်နေစေဖြစ်ပြီးလူရှင်တွေအနေနဲ့စစ်ဘေးရှောင်တွေရဲ့စားတောက်နေထိုင်ရေးအတွက်ဆက်လက်ပြီးကူညီထောက်ပံ့ပေးဖို့ KHRG ကတောင်းဆိုပါတယ်ထွက်ပြေးတင်းရှောင်နေရတဲ့ပြည်သူလူထုတွေ IDP တွေအတွက်ကြတော့အာလူသားချင်းစာနာထောက်ထားမှုတွေဆက်လက်ပြီးတော့မှလိုအပ်လျက်ရှိနေတယ်နော်ဟိုဟာဒီအထူးသဖြင့်ဒီစာနာရိက္ခာပေါ့လေအခြေခံအစာအသောက်တွေလိုအပ်တယ်စီဝါတွေလိုအပ်တယ်အထူးသဖြင့်ဒီကလေးတွေတွေအတွက်အမျိုးသမီးကိုယ်ဝန်တွေတွေအတွက်နောက်ဒီဆက်ကြီးရွယ်ဦးတွေအတွက်စီဝါစီဝါတွေနောက်ဒီအာဃာတရှိတဲ့အစားအစာတွေဒါတကတော့အဓိကဟိုဟာပေါ့နော်လိုအပ်တယ်ပေါ့နော်နိုင်ငံတကာတိုင်ဝမ်တွေအနေနဲ့လည်းပဲဒီလူသားချင်းစာနာထောက်ထားမှုအကူအညီတွေကိုဆက်လက်ပြီးတော့မှပတ်ဖို့အကူအညီပေးဖို့အတွက်ဒါတွေကဟိုဟာပေါ့နော်လိုအပ်ရရှိနေတာပေါ့ဟုတ်စာနယ်ရိက္ခာစေဝါလိုအပ်မှုတွေရှိနေတဲ့အပြင်နေရာထိုင်ခင်းနဲ့အမောကတွေအတွက်လည်းလိုအပ်မှုတွေရှိနေတယ်လို့ပြောပါတယ်။ဆီယာနာသိမ်းပြီးနောက်နှစ်နှစ်တာကာလအတွင်းတိုက်ပွဲတွေကြောင့်ဒေသခံပြည်သူတွေဟာစစ်ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေကြရပြီးနေထိုင်စားသောက်ရေးအတွက်အဖက်ဖက်ကအကူအညီတွေလိုအပ်နေပါတယ်။လိုအပ်နေတဲ့အကူအညီတွေကိုပြည်တွင်းပြည်ပအလူရှင်တွေနဲ့နိုင်ငံတကာကအကူအညီတွေပေးဖို့စစ်ဘေးရှောင်ရေးလှုပ်ဆောင်သူတွေနဲ့လူ့အခွင့်အရေးလှုပ်ရှားသူတွေကတောင်းဆိုထားကြပါတယ်။
ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။